Okay, Mangalawa, the Pamalo, the software zip file, one, zip file you P lime, P billion extra to copy me for a I tell the solution. General detail P lime, the bottle either P lime, okay, solution. Or the PV file. PV file ရပါပြီပေါ့နော် PV file ဝင်လိုက်မယ် PV file ဝင်ပြီဆိုလို့ရှိရင်ဒီမှာကဒီ software file ပေါ့အဲ့ software file နဲ့မှာဒီ free setup file နဲ့ကိုဝင်လိုက်မယ်ဆိုလို့ရှိရင်ဒီမှာ software လေးပေါ့နော်ဒီ software ကိုအရင်ဆုံး install မလုပ်ခင်မှာသူကဒီ virus option တွေပိတ်ရတယ်ပေါ့အဲ့ဒါကို setting မှာသွားပြီးတော့ real time ကိုပိတ်ပေးရပါမယ်ကျွန်တော်တို့ဒီမှာ window ဒီ update security ပေါ့ windows security မှာvirus တို့ protection နဲ့ကနေပြီးတော့ဒီမှာ manage setting ပေါ့ manage setting နဲ့မှာဒီ real time protection ဆိုတဲ့ဟာကိုပိတ်ပေးရမယ်ပေါ့နော်ပိတ်ပြီးကမှပိတ်ပြီးလို့ရှိရင်ခုနကတော့ဖြည့်ထားတဲ့ software ကို install တင်လို့ရပါပြီဟုတ် install တင်လိုက်မယ်ဆိုရင် C program နဲ့မှာI agree this ဒီ license ဟိုကိုဒီwebsite လုပ်ပေးလိုက်ပဲလုပ်ပြီးဆိုလို့ရှိရင်ဒီမှာ close နှိပ်လိုက်မယ်အားဆိုလို့ရှိရင်ဒီမှာ install လုပ်လို့နေတင်သွားမှာဖြစ်ပါတယ်ဟုတ်အခုဆိုရင်တော့ဒီ finish နှိပ်လိုက်လို့ရှိရင် install တင်လို့ပြီးသွားပါပြီတင်ထားတဲ့ software လေးကဒီ Windows One Pos V3 ဆိုတဲ့ software လေးဖြစ်ပါတယ်ဒီ software လေးကိုဒါ install တင်လိုက်ရင်ဒီတင်လို့ပြီးသွားပါပြီဟုတ်